Samsung ရဲ့ Galaxy J Pro 2017 Series Smartphone တွေကိုမြန်မာ ဈေးကွက်နဲ့ စတင် မိတ်ဆက်တဲ့အခမ်းအနားကိုဇွန်လ 16 ရက်နေ့က Junction City Promotion Area မှာပြုလုပ်ခဲ့ပါတယ်ဒီပွဲမှာ Galaxy J Pro 2017 Series Smartphone တွေဖြစ်တဲ့ Galaxy J5 Pro နဲ့ Galaxy J7 Pro Phone တွေအကြောင်းမိတ်ဆက်ရှင်းလင်းခဲ့တယ်လို့ Brand Ambassador ဖြစ်တဲ့ဆန်းဆန်းခန်းလိုင်ကလည်း Galaxy J Pro Series Smartphone ကြောင်းရိုက်ကူးခဲ့တဲ့အကြောင်းပြောပြခဲ့ပါတယ် အခုမိတ်ဆက်လိုက်တဲ့ဖုန်းတွေမှာ social media အကောင့်နဲ့ chatting application အကောင့်နှစ်ခုကိုပြပြိုင်တည်းတုံးနိုင်မဲ့ dual messenger solution တွေလည်းပါဝင်မှာဖြစ်ပါတယ်။ဒီကတော့တုံးဝင်တာကတော့ကျွန်တော်တို့ dual messenger ဆိုတဲ့ကျွန်တော်တို့ application လေးပါ dual messenger ဆိုတာကျွန်တော်တို့လက်ရှိတုံးနေတဲ့ Facebook တို့ Messenger တို့ကျွန်တော်တို့ဒီ Viber တို့ကျွန်တော်တို့ WhatsApp တို့အဲ့လိုမျိုး messenger တွေအားလုံးကျွန်တော်တို့က screen တစ်ခုထဲမှာပါပဲနှစ်ခုခွဲသုံးလို့ရပါတယ်။ဒီတိုင်းမှုပုံစံမျိုးထဲမှာဖုန်းနှလုံးခိုင်ကြလို့ပဲဖုန်းတစ်လုံးထဲမှာကျွန်တော်တို့ ဒီဂျူရီမက်ဆန်ဂျာနဲ့ကိုယ့်ရဲ့ဘဝနှစ်ခုကိုကျွန်တော်ခွဲခြားပြီးတော့နေထိုင်လို့ရအောင်အတွက်ပြုလုပ်ပေးထားတဲ့ဖက်ရှင်လေးဖြစ်ပါခင်ဗျာ။အခုဗမာအီမာဆိုရင်ဆမ်ဆောင်းကရောင်းအကောင်းဆုံးနဲ့နံပါတ်1နေရာမှာရက်တည်နေနိုင်ပါတယ်။ဒီလိုရက်တည်နေနိုင်တာကလည်းကျွန်တော်တို့ဆမ်ဆောင်းကိုချစ်တဲ့ပရိသတ်တွေဆမ်ဆောင်းပေါ်မှာယုံကြည်မှုရှိတဲ့ပရိသတ်တွေကြောင့်အများကြီးပါပါတယ
ားတွေအားလုံးလည်းကျွန်တော်ပြုလုပ်ပေးနေပါတယ်။နောက်ဆက်လည်းဆက်လက်အားပေးပါဆက်ဖောင်းဘက်ကလည်းအားလုံးပြည့်စုံပါပါမယ်ခင်ဗျာ။ Galaxy J Pro 2017 Series Smartphone တွေကိုအနက်ရောင်၊ရွှေရောင်၊ပန်းရောင်နဲ့ငွေရောင်ဆိုပြီးအရောင်၄မျိုးထုတ်လုပ်ထားတာဖြစ်ပါတယ်။ဈေးနှုန်းတွေအနေနဲ့ Samsung Galaxy J5 Pro ကို3,500-6,000 ကျပ်သတ်မှတ်ထားပြီး Samsung Galaxy J7 Pro ကိုတော့4,200-5,000ကျပ်နဲ့ဇူလိုင်လထဲမှာရောင်းချတော့မှာဖြစ်ပါတယ်။ Samsung မြန်မာရဲ့ Product Marketing Manager ဦးစိုးထက်လင်းကလည်းသူတို့ဖုန်းတွေရဲ့ကင်မရာအရေတွေ့အကြောင်းကိုအခုလိုရှင်းပြခဲ့ပါတယ်။ကျွန်တော်တို့တထုပေါင်းကုတ်ပြီးတော့အင်မတန်အောင်ကျက်လက်လှပပြီးပုံမကျက်လက်လှပတဲ့ဒီဇိုင်းမျိုးဖန်တီးပေးထားပါတယ်။ကင်မရာဆိုရင်ကျွန်တော်တို့ J7 Prime တော့ဆို 13 megapixel, 8 megapixel အဲ့လိုပဲပါပါတယ်ကျွန်တော်တို့အခု J Pro Series မှာကျတော့ရှေ့နောက် 13 megapixel ဆိုပြီးတော့သုံးမိထားတယ်ပြီးတော့အလင်းဝင်ပေါ့ကို F1.7 ကျွန်တော်တို့အသုံးပြုထားပါတယ်အဲ့ဒီတော့ကျွန်တော်အနေနဲ့ကင်မရာကိုအလင်းအောင်အားနေတဲ့အချိန်မျိုးတွေမှာဘယ်လိုအချိန်တွေမျိုးမှာဖြစ်ဖြစ်ကျွန်တော်တို့အင်မတန်ကောင်းမွန်စွာရည်ရွယ်ထားပါတယ် Selfie Solution နဲ့ကျွန်တော်တို့ Display Flash ကို LED Flash ကိုနှစ်ခုလုံးကျွန်တော်တို့ထည့်သွင်းပေးထားပါတယ်နော်